ဘောကတော့လောကရဲ့နီးလန်းနဲ့လောကရဲ့စနစ်တွေလောကရဲ့အကြံဉာဏ်ပေးချက်တွေလောကရဲ့ပညာရေးတွေအားလုံးကောင်းတာတွေအားလုံးကိုယူပါယူပြီးပေါင်းနေဆိုရင်တော့မှဖရာရဲ့ပညာနဲ့ရှင်ရင်တော့အနိုင်ဆုံးပဲရှိသေးတယ်တဲ့ဖရာကကဲလို့မိုက်မဲတယ်ဆိုရင်တော့မှတဲ့လောကရဲ့ပညာကတဲ့ဖရာရဲ့မိုက်မဲခြင်းကိုမမိသေးဘူးတဲ့ တဘောတော့လောကမှာပညာရှိတယ်ဆိုတော့ဘုရားကတနာတယ်လေလောကရဲ့စနစ်တွေကကောင်းတယ်ဆိုတာဘုရားကတနာတယ်ဘာဖြစ်လို့လဲဘုရားသခင်ကဒီလောကကြီးဖန်ဆင်းထားတဲ့သူဖြစ်တဲ့အတွက်ကြောင့်ဒီလောကကြီးရဲ့စနစ်တွေအားလုံးကိုသူပို့တည်တယ်ယေရှုခရစ်တော်၌တည်ပါတဲ့ဘာကြောင့်မလို့လဲဆိုအဲ့ဒီခရစ်တော်ကငါတို့၌ ပညာမဆာ၍ငါတို့၌ဘာဖြစ်တယ်လဲပညာဖြစ်တယ်ခရစ်တော်ကကျွန်တော်တို့၌ပညာဖြစ်တယ်သဘောကဖရာသခင်ကညီကြီးမှကျမတို့အသက်ရှင်တဲ့အခါမှာပညာလိုတယ်ဆိုတာဖရာသိတယ်ကျောင်းကလာတဲ့ပညာမဟုတ်ဘူးဖရာထံကလာတဲ့ပညာလိုတယ်ဆိုတာဖရာကသိတယ်အဲဒါမှကျမတို့ကိုသုံးတယောက်သင်ပေးမှပဲတတ်တဲ့သူဖရာမဖြစ်စေချင်သူပေးတဲ့ပညာနဲ့ တွားတဲ့သူဖြစ်စေချင်တယ်အဲ့တော့အဲ့ဒီအရာကိုဘယ်လိုဖျားကပြင်ဆင်ပေးလဲဆိုတော့အဲ့ဒီပညာကိုခရစ်တော်အားဖြင့်ခရစ်တော်ရဲ့အထဲမှာအဲ့ဒီပညာကိုထည့်ပေးတယ်ယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ပြလက်ခံတဲ့အခါမှာကျမတို့ရဲ့အထဲမှာအဲ့ဒီပညာကနေရာယူလာတယ်ဝိုးအဲ့ဒါမှကျမ်းစာပြောတယ်သင်တို့ဒီခရစ်တော်၌တည်နေပါ တဘောရောတင်းတော့ခရစ်တော်၌တည်မယ်ဆိုပညာရှိတဲ့သူဖြစ်လာလိမ့်မယ်။တင်းတော့ခရစ်တော်၌တည်မယ်ဆိုရင်ဖရာတကယ်ထိုကောင်းခင်ကလာတဲ့ပညာဖရာရဲ့ဆိုင်တဲ့ပညာရတဲ့သူဖြစ်လာမယ်။တကယ်တမန်တရားဘာလဲဆိုတာသိဖို့လို့ငါတို့ကပညာရှိတဲ့သူဖြစ်တယ်။ခရစ်တော်အားဖြင့်ပညာပန်းတာဉာဏ်ပန်းတာငါရဲ့အထဲထဲမှာရှိပြီဖြစ်တယ်။အာမင်။ ခရစ်တော်ဘုရားကြမ်းမှာကြာငါရဲ့အထဲမှာရှိဖြစ်တယ်ခရစ်တော်ဘုရားကြွယ်ဝကြာငါရဲ့အထဲမှာရှိပြီဖြစ်တယ်အမေရိယာကို activate ဖြစ်လာအောင်အလုပ်လုပ်လာအောင်အသုံးပြုဖို့အတွက်ကသူ့ဖော်ရမှာကျမတို့ရဲ့အလုပ်ဖြစ်တယ်ပညာမဲ့လို့မနေဘဲပညာရှိလို့နေဖို့ကသင်ရဲ့အလုပ်ဖြစ်သွားတယ်အဲဒါမို့ဒန်ယေလကသိဖရာပညာပေးတဲ့သူဖြစ်တယ်အဲ့ခရစ်တော်ကတော့ပညာတို့ရဲ့အထဲမှာနေလို့မရသေးဘူးဆိုတော့ခရစ်တော်ကမလာသေးဘူးဖြစ်တဲ့အတွက် အဲ့မဲ့ဖရာပညာပေးတဲ့သူဖြစ်တဲ့ဆိုသူသိတယ်ဒါကြောင့်မို့သူပညာမဲ့တယောက်လို့သူစဉ်းစားဖို့သူမလုပ်တဏှာပါကျွန်တော်တို့ကခွေးကောင်းသားစနစ်မဖြစ်ပါနဲ့တကယ်တော့အဲ့အချိန်မှာဖျက်မလို့နော်ဘယင်ကပညာရှိရအားလုံးတတ်မယ်လို့ကြေညာထားပြီးသူရဲ့အိမ်မက်ကိုအနတ်မဖော်ပေးနိုင်လို့ဒါပေမဲ့ဒန်ယေလအဲ့လိုဒူးထောက်တောင်းပန်တောင်းစားဖို့ရန်အတွက်အတနာခံဖို့ရန်အတွက်သူငြင်းဆန်တယ်သူဘာလို့ဖို
ပြန်ဖို့သူဆုံးဖြတ်တယ်တနည်းပညာရှိတယောက်လိုမျိုးလောကမှာတက်ရှင်မှုဆုံးဖြတ်ပါဖရာသခင်ပေးထားတဲ့ပညာကိုအထင်းနဲ့တူးပေါ်ပြီးအသုံးပြုဖို့ရန်အတွက်ဆုံးဖြတ်ပါကျမ်းစာဖတ်တဲ့ကနားမလဲဘူးနားမလဲဘူးပြောဖို့ရန်အတွက်ညှင်းဆန်ပါငါဒီပြန်ကျမ်းစာငါနားနေနိုင်တယ်ငါဒီကျမ်းစာတွေပြောတဲ့ရတယ်ငါနဲ့စိုက်နေဖရာသခင်ကဖွင့်ပြမယ် ငါရဲ့အထဲမှာပညာပန်းတာညံပန်းတာရှိပြီးသားပြုတယ်အဲ့ဒီနက်နဲတဲ့ခရစ်တော်ကငါရဲ့အထဲထဲမှာရှိပြီးသွားပြီဖြစ်တယ်အာမင်အဲ့ဒီမှာခရစ်တော်ဟာပညာရတဲ့အထဲထဲတကယ်အဖြစ်ပြက်တွေကိုသင်တကယ်အသုံးပြုဖို့လိုအပ်တယ်သင်ပညာရှိဖြစ်တယ်ပညာရှိတဲ့အောင်လို့စဉ်းစားပါဟာမသင်စဉ်းရဲစရာမလိုဘူးကျွန်မပြောမယ်ခရစ်ယာန်ဖြစ်ရင်စဉ်းရဲစရာမလိုဘူးဖြစ်တယ်ခရစ်တော်သင်ရဲ့အထဲမှာ
sin ye ni so no taku sin sa sia be ba lo le te ko phaya ta ke idea re pe nai ne phaya ta ke pinya te a ti be pe da ma ho bu twa me lan ko le swae kho twa nai ne jwe wa jin lan ko swae kho twa nai ba lo ya ma le so pinya ga te ko swae kho lai ma hallelujah ta so te sin ye sia ajaw ma shi da me te ga a ri te ma la bo ro lo da Say that the other Sunday, I'm a idea machine, Palo Loa Mamti. I don't know what Jamaru Pin is Yaramolo. I'm a gong zone, I need to pit.
nga na le nai ne tu phet da nga si bwa idea nga ye the ma shi nga ra de ko bdu ne lou ya mle so ti nai ne phinyan pinya phya nga o pe be a chei ma lou ya mle so ti nai ne nyan pinya phya nga o pe de a tin no ko blo u saung ya mle so ti nai ne nyan pinya phya nga o pe de a tin no ko kaung ji blo phit si ya mle so ti nai ne nyan pinya phya nga ko pe de hallelujah te sin ye sia mlo te a the ma shi ni de pinya o a pin thot tat pho be lo de then I tell my shiny pinyao thong that po we lure.